အားလုံးပဲမင်္ဂလာပါအခုဒီဗီဒီယိုမှာတော့ Olympic သင်္ချာညံစမ်းပို့စာတစ်ပုဒ်ကိုတွေ့ပြသွားမှာဖြစ်ပါတယ်ပေးချက်က x+1 by x equal to 3လို့ပေးထားပါတယ်မိထားတာကတော့ x⁷+1 by x⁷7 ရဲ့တန်ဖိုးကိုရှာရမှာပဲဖြစ်ပါတယ်ဒီပို့စာမှာကျွန်တော်တို့ x⁷+1 by x⁷7 တန်ဖိုးမရှာခင်မှာဆိုရင် x²+1 by x² ရဲ့တန်ဖိုးကိုအရင်ရှာပါမယ်ပြီးတော့ x³+1 by x³ ရဲ့တန်ဖိုးကိုရှာပါမယ်x⁴+1 by x⁴ ရဲ့တန်ဖိုးကိုရှာပါမယ်ပြီးတော့မှ x³+1 by x³ နဲ့ x⁴+1 by x⁴ ကိုမြောက်လိုက်တယ်ဆိုရင်တော့ x⁷7+1 by x⁷7 တန်ဖိုးကိုတက်ဆင်းတွက်လို့ရမှာပဲဖြစ်ပါတယ်အရင်ဆုံး x+1 by x equal to 3ဆိုတဲ့ equation ကိုစာယူပါတယ် equation ရဲ့ဘက်အချမ်းကို square တင်တယ်လို့ equation ရဲ့ညာဘက်အချမ်းကိုလည်း square တင်ပါတယ်ကိန်းနှစ်ခုပေါင်းတာကို square တင်နေဆိုရင်အရင်ဆုံးရှေ့ကိန်းနှစ်ထပ်ရပါတယ် x² plus ရှေ့ကိန်းနောက်ကိန်းမြောက်လိုက်ရဲ့နှစ်ဆ 2x into 1 by x နဲ့နောက်ကိန်းနှစ်ထပ်က plus 1 by x square ဆိုပြီးရပါတယ်ညာဘက်ချမ်းမှာတော့ equal to 9ရပါတယ် 2x into 1 by x မှာဆိုရင် x အချင်းချင်းခြေပါတယ်ဒါကြောင့် x² plus 2 plus 1 by x square equal to 9ဆိုပြီးရပါတယ်2ကို equation ညာဘက်ချမ်းကိုရွှေ့တဲ့အခါမှာဆိုရင်သွားပြီးတော့နှုတ်ပါတယ်ဒါကြောင့် x² plus 1 by x square equal to 7ဆိုပြီးတော့ရပါတယ် x plus 1 by x equal to 3ကိုသုံးထပ်တင်ပါမယ်ဘယ်ဘက်ချမ်းကိုသုံးထပ်တင်လို့ equation ညာဘက်ချမ်းကိုလည်းသုံးထပ်တင်ပါတယ်ကိန်းနှစ်ခုပေါင်းလက်ကိုသုံးထပ်တင်နေဆိုရင်ရှေ့ကိန်းသုံးထပ်3 into ရှေ့ကိန်းနှစ်ထပ်နောက်ကိန်းတစ်ထပ်ရပါတယ်ဒါကြောင့် plus 3 x square into 1 by x ဆိုပြီးရတယ်ပြီးရင်တော့3 into ရှေ့ကိန်းတစ်ထပ်နောက်ကိန်းနှစ်ထပ်ပါဒါကြောင့် plus 3x into 1 by x square ဆိုပြီးရပါတယ်နောက်ဆုံးကြရင်တော့နောက်ကိန်းသုံးထပ်ပါ1 by x cube ရပါတယ်3ထပ်က29ရပါတယ်ဒီအဆင့်မှာဆိုရင် 3x square into 1 by x နဲ့ 3x into 1 by x square ကိုဆက်ပြီးတော့ရှင်းလို့ရပါတယ် x cube plus x square နဲ့ x နဲ့ကြည့်တဲ့အခါမှာဆိုရင်ပိုင်းဝေးမှာ x ကျန်တဲ့အတွက်ကြောင့်မလို့ plus 3x ကျန်ပါတယ် x နဲ့ x square ချင်းတဲ့အခါမှာဆိုရင် x တစ်လုံးကပိုင်းချီမှာကျန်တဲ့အတွက်ကြောင့်မလို့ plus 3 by x ရပါတယ် plus 1 by x cube equal to 27ဆိုပြီးရပါတယ် 3x plus 3 by x မှာဆိုရင်3ကိုပုံထုတ်လို့ရပါတယ်ဒါကြောင့် x cube plus 3 into x plus 1 by x plus 1 by x cube equal to 27ဆိုပြီးရပါတယ် x plus 1 by x ဆိုတာက3ဖြစ်ပါတယ်ဒါကိုအစားထိုးလိုက်တဲ့အခါမှာ x cube plus 3 into 3 plus 1 by x cube equal to 27ပါ3 into 3က9ကို equation ညာဘက်ကိုရွှေ့တဲ့အခါမှာဆိုရင်29နဲ့သွားပြီးတော့နှုတ်ပါတယ်ဒါကြောင့် x cube plus 1 by x cube equal to 18ဆိုပြီးတော့ရပါတယ် x square plus 1 by x square ရဲ့တန်ဖိုးနဲ့ x cube plus 1 by x cube ရဲ့တန်ဖိုးကိုရပါပြီနောက်တစ်ဆင့်မှာဆိုရင်တော့ x⁴ plus 1 by x⁴ ရဲ့တန်ဖိုးကိုတွက်ပါမယ် x square plus 1 by x square equal to 7ဆိုတဲ့ equation စပြီးတော့ယူတွက်ပါမယ်ဘယ်ဘက်ချမ်းကိုနှစ်ထပ်တင်လို့ညာဘက်ချမ်းကိုလည်းနှစ်ထပ်တင်ပါတယ်ဒီခါမှာဆိုရင်ရှေ့ကိန်းနှစ်ထပ်က x⁴ ရှေ့ကိန်းနောက်ကိန်းမြောက်လိုက်နှစ်ဆဆိုတော့2 into x square into 1 by x square နောက်ကိန်းနှစ်ထပ်က plus 1 by x⁴ equal to 9နှစ်ထပ်က49ရပါတယ်2x square into 1 by x square မှာ x square အချင်းချင်းကြည့်ပါတယ်x⁴ plus 2 plus 1 by x⁴ equal to 49ဆိုပြီးရပါတယ်2ကို equation ရဲ့ညာဘက်ချမ်းကိုရွှေ့လိုက်တဲ့အခါမှာ49တွေကသွားပြီးတော့နှုတ်ပါတယ်ဒါကြောင့် x⁴ plus 1 by x⁴ equal to 47ဆိုပြီးရပါတယ် x⁴ plus 1 by x⁴ equal to 47ရတဲ့အခါမှာဆိုရင် x⁴ 7 plus 1 by x⁴ 7ကိုတွက်ဖို့အတွက်လိုအပ်တဲ့အချက်တွေရပါတယ် x⁴ plus 1 by x⁴ ကို x cube plus 1 by x cube နဲ့မြောက်ပါတယ် x⁴ plus 1 by x⁴ 47 x cube plus 1 by x cube က18ဖြစ်တဲ့အတွက်ကြောင့်မလို့ညာဘက်ချမ်းမှာလည်းအဲ့ဒီခန္ဓာနှစ်ခုကိုမြောက်ပါတယ် x⁴ နဲ့ x cube နဲ့မြောက်တာက x⁴ 7ပြီးရင်တော့ x⁴ နဲ့ 1 by x⁴ 3မြောက်ပါတယ်နောက်ပြီးတော့ 1 by x⁴ နဲ့ x⁴ 3နဲ့မြောက်ပါတယ်1 by x⁴ နဲ့ 1 by x⁴ 3မြောက်တာက1 by x⁴ 7ရပါတယ် equation ညာဘက်ချမ်းမှာ40ခွန်ကို18နဲ့မြောက်ပါတယ်18ဆိုတာက20တဲ့ကနှစ်လောက်တာနဲ့အတူတူပါပဲ40ခွန်နဲ့94ပါဒါကြောင့်40ခွန်ကို20နဲ့မြောက်တာက900နဲ့40အနှုတ်94နှုတ်လိုက်တဲ့အခါကျရင်146ရပါတယ် equation ရဲ့ဘယ်ဘက်ချမ်းကို18မယ်ဆိုရင် x⁴ 7 plus x တစ်ထပ်ကြည့်ပြီးပိုင်းဝေးမှာကျန်တဲ့အတွက်ကြောင့်မလို့ plus x နောက်ပြီးတော့ x တစ်ထပ်ကြည့်ပြီးပိုင်းကြီးမှာကျန်တဲ့အတွက်ကြောင့်မလို့ plus 1 by x plus 1 by x ⁴ 7ဆိုပြီးကျန်ပါတယ်x plus 1 by x ဆိုတာ3ဖြစ်တဲ့အတွက်ကြောင့်မလို့ x ⁴ 7 plus 3 plus 1 by x ⁴ 7က846ရပါတယ်3ကို equation ရဲ့ညာဘက်အချမ်းကိုရွှေ့လိုက်တဲ့အခါမှာဆိုရင်သွားပြီးနှုတ်ပါတယ်ဒါကြောင့်မလို့ x⁴ 7 plus 1 by x ⁴ 7က
843ရပါတယ်ဒါကတော့ဒီပု္ပ္ပစာရဲ့အဖြေပဲဖြစ်ပါတယ်အဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်